Minglavaching, not on the Sanakuni, Audubala Nasalia Nedran, Muliwatane Salavida, the Demiago, Nebido, Muliwatane Salavida, Nujamo Uzidanama, Tobian Jinava Machine, Longere, Nasalina, Idringa, Mula, Juatongere, Matawaya, Moeje, Miama, Tile Muma, Chaldama, Dondonia Lama, Hangi Jomuma, Lidama, Chaco Lama, Gangomuma, Nidama, Changa Lama, Baumuma, Nidama, Don Chau Lama, Akamuma, Nelama, Kaliwa Mune, Wakima Muruma, Tedama Kutong Lamazi, Nyau Mune, Lapota Muruma, Tedama Shiko Lamazine, Somuma, Tedama, Taku Lamaru, Dantuayashi Gavari, Tigani Nile, Tanai Gue, Che, Muliwata, Juruma, Pam Yashide Bonya, Gabli Benedine, Bingla Milo, Taumanuma, Tain Dinima, Tain to Tanibi, Jamingla Mileoma, Tain to Tanibari, Yamanang and Bomagaro, မြန်မာနိုင်ငံအရှေ့ပိုင်းနေတောင်ပိုင်းဒေသတွေမှာတိမ်သိမ်းတွေမှာတိမ်ထူထွန်းနေပြီးကြံသေးတာတွေမှာတိမ်ထူထွန်းနေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအနောက်မြောက်ပိုင်းဒေသတွေမှာလေပြင်းအားလျော့နေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်အခုမြေတွင်နေရတဲ့မြေပုံကတော့ဆိုင်ကလုန်းမုန်တိုင်းစီတွင်းရဲ့မုန်တိုင်းလမ်းကြောင်းပြ
มิงลาบิเลออาชีเอเลไบเนยินเนซัสซะเลียชีเดมิงลาบิเลออนาวเลไบเนอนาวเหมี่ยวไบโนมาผิดปอนี่เดไซงโลโมนายซีดรันฮาเหมี่ยวชิเหมี่ยวบัดโตยวยชาเกบีมิงลาบิเลออนาวเหมี่ยวไบเนยินเนซัสซะเลียชีเดมิงลาบิเลออเลไบโตยောက်ชีเกบาเดอะโซวาไซงโลโมนายซีดรันฮาเหมี่ยวชิเหมี่ยวบัดโตเสลันยวยชาไนบีนาวซะนะนายตรินอากาวเนไซงโลโมนายซีดรันผิดโตอากาวลาไนงา 25ရဲ့ဆေလာ2022မှာမင်္ဂလာဒေ့ရှ်နိုင်ငံကန်ဂျီကိုတင်ကိုနာကျုံးနဲ့ဆန်ွင့်ကျုံးတို့အကြမ်းမှဖျက်ချောင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်ော်ချင်းဒီမောင်ကပ်လီပင်လယ်ပြင်နေမင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်အင်းတင်းတွေမှာတိမ်ထူထန်နေပြီ။ကြံမင်္ဂလာပင်လယ်ော်မှာတိမ်ထူထန်နေပါတယ်။မြန်မာပင်လယ်ပြင်မောင်ရခိုင်ကဲအော်ရန်တရှောင်းနဲ့ကမ်းလှပင်လ
ทีได้คะแนนมาเลยမြဝကျော်မောမုတ်တမခွေမွန်တနေ့နိုင်ကန်ရှောင်းနဲ့ကန်လွန်ပင်လည်းပြင်းတို့မှာတခါတရံမိုးသက်လေပြင်းများကြောက်ပြီးနိုင်ကျင်နေပါတယ်မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေအားတနအိုင်ကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်လိုင်းမြေမှာရခိုင်ကဲရံတရှောင်းနဲ့ကန်လွန်ပင်လည်းပြင်းတို့မှာ14ပြီမှာ18ပြီကနေမြဝကျော်မောမုတ်တမခွေမွန်တနေ့နိုင်ကန်ရှောင်းနဲ့ကန်လွန်ပင်လည်းပြင်းတို့မှာ9ပြီမှာ17ပြီကန်ရှိနိုင်ပါတယ်နက်ဖြတ်မနက်ထိခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်ရှေးပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားရှမ်းပြည်နယ်မြောက်ပိုင်းပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့တနင်္သာရိုင်ဒေသကြီးတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ရှမ်းကုန်းတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဒေသလိုက်နေစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိတာခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ဒီနေ့ပြောနေနေတော်အတွက်လက်ပြမနက်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်အနည်းဆုံးဦးကျိန်းမှာ32ဒီဂရီဆယ်စီယံ69ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဦးကျိန်းမှာ23ဒီဂရီဆယ်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတော်အတွက်လက်ပြမနက်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ကြုံရွာပါမယ်အနည်းဆုံးဦ
ကျွန်တော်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 
lao a chi a le bai ne yin ne sat sat le shi de bengala bin lao a nau le bai ne a nau myaw bai do ma phit paw ni ne sai ka long mon nai si dran ha myaw shi myaw bat do ywe sha ga bi bengala bin lao a nau myaw bai ne yin ne sat sat le shi de bengala bin lao a le bai do yaw shi ga ga myama nai ngan tan twae myo ye a nau ban ye mai 35 mai kan sit twae myo ye a nau taw ban ye mai 240 mai kan mawn daw myo ye a nau taw ban ye mai 235 mai kan india nai ngan sa ka chong ye 18 taw ban ye mai 195 mai kan ne bangladesh nai ngan brazil myo ye taw nau taw ban ye mai 260 mai kan akwa pin le bi mo bo bo myo ni ba de cyclone mon nai si dran ye lat shi che ni ma မြန်မာနိုင်ငံဘက်သို့ဥတီရွေးချမဲ့အခြေအနေမရှိပါသဖြင့်အဝါရောင်ဆင်လို့သတ်မှတ်ပါတယ်။ဆိုင်ကလုန်းမုန်တိုင်းစီတွန်းရင်ဒီနေရာပဟိုချက်လီဘီယာနဲ့လေတိုင်းတို့အဆိုပါဆိုင်ကလုန်းမုန်တိုင်းစီတွန်းဟာမြန်မာစံတော်ချိန်7:30နာရီချိန်မှာမြောက်လက်တီကျူ 18.6 ဒီဂရီနဲ့အရှေ့လောင်တီကျူ 89 ဒီဂရီမှာရှိပြီးပဟိုချက်လီဘီယာ 995 ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတို့မှာတနာဟီကိုမိုင်90မှ55မိုင်လောက်ခန့်ဖြစ်ပါတယ်။နောက်24နာရီတွင်ခံမှန်းချက်အဆိုပါဆိုင်ကလုန်းမုန်တိုင်းစီတွင်ဟာမြောက်ရှိမြောက်ဘက်သို့ဆက်လက်ရွေးချနိုင်ပြီးနောက်12နာရီတွင်အာကောင်းနှင့်ဆိုင်ကလုန်းမုန်တိုင်းစီတွင်ဖြစ်သောအာကောင်းလာနိုင်က25ရက်ဆယ်လ2022ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကန်ဂျီကိုတင်ကိုနာကျွန်းနှင့်ဆန်ဝစ်ကျွန်းတို့အကြားမှဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခံမှန်းရပါတယ်။တတိယဘေးနိုဇော်ချန်ဆိုင်ကလုန်းမုန်တိုင်းစီတွင်ရဲ့အရှိန်ကြောင့်ဒီကနေ့မိုးလွဲမှာ26ရက်ဆယ်လ2022ရက်နေ့တွင်နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရရီတိုင်းဒေသကြီးတချင်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာအနှံ့အပြားမိုးထစ်ချုံရွာနိုင်ပြီးအချို့ဒေသများမှာဒေသလိုက်နဲ့နေရာကွက်ရီမိုးကြီးခြင်းများဖြစ်ပေါ်နိုင်ပါတယ်ရခိုင်ကမ်းရိုးတဲ့လျှောက်နဲ့ကန့်လွန်ပင်လယ်ပြင်တို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းလွန်ကြီးပါမယ်မိုးတက်လေပင်ကြဆင်းရေပြင်းမြေပြင်းလျားတနအိုင်ကိုမိုင်60မှ65မိုင်ထိတိုက်ခတ်နိုင်ပါတယ်။မြဝကျုံမမုတ်တမကွေမွန်တင်းလိုက်ကန်ရရှောင်းနဲ့ကန်လွန်ပင်လေပြင်းတို့မှာတခါတည်းရန်မိုးတက်လေပင်များကြရောက်ပြီးလိုင်းချနိုင်ပါတယ်။မိုးတက်လေပင်ကြဆင်းရေပြင်းမြေပြင်းလျားတနအိုင်ကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေမှာရခိုင်ကန်ရရှောင်းနဲ့ကန်လွန်ပင်လေပြင်းတို့မှာ14ပေမှ18ပေကန်နဲ့မြဝကျုံမမုတ်တမကွေမွန်တင်းလိုက်ကန်ရရှောင်းနဲ့ကန်လွန်ပင်လေပြင်းတို့မှာကိုဗီမှာဆက်တက်ပြီးကန်ရှိနိုင်ပါတယ်မြန်မာနိုင်ငံရခိုင်ကဲရဲဒေသဟာမုန်တိုင်းရွေးချနေတဲ့လမ်းကြောင်းရဲ့လက်ရာဘက်မှာရှိနေပါသဖြင့်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်အမြင့်ဆုံးဒီတိုင်းတုံးမှာတနအိုင်ကို35မိုင်မှ45မိုင်အထိလက်ကောင်းစကိုင်းနယ်ဒေသကြီးအောက်ပိုင်းမန်လေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့တွင်အမြင့်ဆုံးဒီတိုင်းတုံးမှာတနအိုင်ကို -20 မှ25မိုင်အထိလက်ကောင်းတိုက်ခတ်နိုင်တယ်လို့ခန့်မှန်းရပါတယ်တို့ဖြစ်ပါ၍အဆိုပါဆိုင်ကလုန်းမုန်တိုင်းစီတွန်းရဲ့အရှိန်ကြောင့်လေပြင်းတိုက်ခတ်ခြင်းနဲ့အတူမိုးတဲထန်စွာရွာသွန်းခြင်းပြက်ပြက်ရေကြီးခြင်းမြေပြိုခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကုန်းမြင့်ဒေသနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်ကို၎င်းမြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်နိုင်တာကြောင့်ကြိုတင်တတိပြုနေထိုင်ကြပါရဲနဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးမြမကံရုံးတဲ့ရှောင်းနဲ့ကံလွန်ပင်လယ်ပြင်လို့ရှိကန်ဒီကံဝေးငါးပန်းရေရေများသင်မောများအနေဖြင့်လဲကြိုတင်သတိပြုနိုင်ပါရန်အကြံပြုရပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွဲ့နှစ်နာရီချိန်ထုတ်ပြန်တဲ့
မူးလေဝသနဲ့ဇလာဗီဒာသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်